ရေကောက်ပွဲကာလနီးကပ်လာတာနဲ့အမျှလက်ရှိအာဏာရပါတီဟာအာဏာကိုဆက်လက်ထိန်းသိမ်းနိုင်ဖို့ကြိုးစားနေသလိုအဓိကအတိုက်ခံပါတီကြီးဖြစ်တဲ့ NLD ပါတီကလည်းတနိုင်ငံလုံးတိုင်းတာနဲ့ဆန္ဒမဲတွေကိုအရယူနိုင်ဖို့လုံးပန်းနေကြပါတယ်။ရွေးကောက်ပွဲနီးလာလေလေမဲဆွယ်စည်းရုံးမှုတွေကိုခက်စိတ်စိတ်မြင်တွေ့နေရပါပြီ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတော့ပြောင်းလဲချိန်တန်ပြီးဆိုတဲ့စောင့်ဘုတ်ကိုဆွဲဆွဲမြဲမြဲစုပ်ကိုင်ထားပါတယ်။မြန်မာပြည်မှာနောက်ပိုင်းတက်လာမယ့်မျိုးဆက်သစ်တွေအတွက်နိုင်ငံရေးစနစ်ကောင်းတစ်ခုတည်တည်တံ့တံ့ရှိနေဖို့ကလည်းလိုအပ်နေပါတယ်။ဒီနေ့ဥပြောင်းလာတဲ့ခုမှာကျွန်တော်တို့ပါဝင်လာတာကတစ်ဖက်ကစနစ်ကအားနေချက်တွေအားခါချက်တွေရှိတယ်။အဲဒီအားနေချက်တွေအပေါ်မှာကျွန်တော်ကသင်္ကန်းလာယူပြီးတော့ကျွန်တော်ရဲ့နိုင်ငံရဲ့စနစ်တစ်ခုကိုကျွန်တော်ပြောင်းလဲချက်ကျွန်တော်တို့နိုင်ငံရဲ့အနာဂတ်မျိုးဆက်တရားဒီနေ့ဒီတိုင်းဆက်သွားနိုင်အခြေအနေရောပေါင်းပေါင်းလဲကဆိုတော့အဲဒီနိုင်ငံရဲ့စနစ်ကိုကျွန်တော်ပြောင်းလို့ပြည်ပြောင်းလို့လုပ်ရတာကြတော့အနာဂတ်မျိုးဆက်တစ်တည်းရဲ့နိုင်ငံရေးစနစ်မှာအမှတ်ကိစ္စရှိမယ်စနစ်ပေါ့နော်အဲဒီစနစ်တည်းကပေါ်ပေါက်ရေးကိုကျွန်တော်ကြိုးစားပါမယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အတွက်စမ်းချောင်းမြို့နယ်မှာဥပပိုလ်ဦးဥပမျိုးသိန်းဥအောင်မျိုးနဲ့ဥတော်ရအောင်တို့ကဝင်ရောက်ရှင်ပြိုင်ကြမှာပါ NLD ရွေးကောက်ပွဲအောင်နိုင်ရေးအတွက်လက်ရှိမဲစင်းရဲ့မှားယွင်းမှုတွေဟာအဓိကစိန်ခေါ်မှုဖြစ်နေတဲ့အကြောင်းကိုလည်းလူလူကိုပြောပြခဲ့ပါတယ်ကျွန်တော်တို့ရဲ့အဓိကစိန်ခေါ်မှုဖြစ်နေတာမဲစင်းနေမှားပြီးနေတဲ့ကိစ္စပါမဲစင်းနေမှားပြီးနေတဲ့ကိစ္စဟာဒီချိန်မှာဆိုလို့ရှိရင်တော်တော်ကိုရုပ်ပြက်ဆင်းပြက်ဖြစ်နေတာပါအဲ့ဒီကိစ္စတွေကိုပြည်ထောင်စုရုပ်တော့ပဲကော်မရှင်ကနေပြီးတော့အကောင်းဆုံးဖြစ်အောင်လုပ်ပေးနိုင်မယ်လို့ကျွန်တော်ကတော့မျှော်လင့်နေတော့မှာပဲဗျာ NLD အနေနဲ့မဲပြတ်တဲ့အနိုင်ရပြီးအစိုးရဖွင့်နိုင်ဖို့မဖြစ်မနေလိုအပ်တဲ့အကြောင်းကိုလည်းပြည်သူလွှတ်တော်ကိုယ်စားလှယ်လောင်းဥပပိုလ်ဦးကအခုလိုရှင်းပြခဲ့ပါတယ်အမှန်တကယ်ပြောင်းလဲနိုင်ဖို့အတွက်ကိုကျွန်တော်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအနည်းဆုံး80ရာခိုင်နှုန်းနိုင်မှတွတ်တော်တွင်မှကျွန်တော်50ခိုင်နှုန်းချေချောချမ်းပါအဲ့တော့မှဆိုရင်ကျွန်တော်တို့တင်မြောက်ခြင်းနဲ့သမ္မတကိုတင်မြောက်နိုင်ပြီးတော့အစိုးရအဖွဲ့ကိုဦးဆောင်နိုင်မှဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကဇကုဇကဲနိုင်ခြင်းနေတယ်ဆိုတာပြည်သူလူထုရဲ့အကျိုးစီးပွားအတွက်ကိုရည်တံပြီးတော့ကျွန်တော်တို့ဇကုဇကဲနိုင်လို့ခြင်းဖြစ်ပါတယ်။ကျွန်တော်တို့ရွေးကောက်ပွဲအောင်နိုင်ရေးဆိုတာပြည်သူအောင်နိုင်ရေးပြည်သူအောင်ပွဲလို့ကျွန်တော်သတ်မှတ်ထားပါတယ်။ဒါကြောင့်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုပြည်သူလူထုရည်ရနေပြီးတော့တခဲနဲ့ထောက်ခံပြီးတော့ထောက်ခံမယ်ပြေးကြပါလို့ကျွန်တော်နေပန်ကြားလိုပါတယ်။